ဒီကနေ့သာသနာတော်နေ့2564နှစ်မြန်မာတက်ကြည်1382ခုနှစ်ခရစ်နှစ်29ရက်5လ2020တောက်ကြာနေ့ရန်ကုန်တိုင်းတကုံမြို့တဲတောင်ပိုင်းမြို့နေ့အမှတ်104ရက်ကွယ်ရွှေဝင်ကြောင့်မဟုတ်ကိုဤပတနာဓမ္မရေးသားကြီးအတွင်တရင်သုံးတော်မူကြကုန်သောဖျားမှုရှိသောတန်ဃာတော်အရှင်သူမြတ်တို့၏သီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့ကိုအာရုံပြု၍ဆွမ်းခဲဝဲပေါ်စဉ်စက္ကလူတန်းပူဇော်ကြသည်အလုထာယကအလုထာယိကမှယန္တာယကယန္တာယိကမှမိသားစုပေါင်းတော်ကောင်းများကတော့ယန္တာယိကမှဤတော်တင်တင်စိတ်မိသားစုပေါင်းတော်ကောင်းတို့မှစံခေဝေဘောဇင်တို့ကိုစက္ကန့်လူတန်းပူဇော်တာဖြစ်ပါလေအလုထာယကအလုထာယိကမှယန္တာယကယန္တာယိကမှမိသားစုတွေနဲ့မိမိတို့တတ်ဆွမ်းသမျှစက္ကန့်လူတန်းပူဇော်ကြတဲ့ဆွမ်းတကာဆွမ်းမယန္တကာယန္မအကြောင်းတကာအကြောင်းမှမိသားစုတွေခမေတော်ကြီးတွေမေတော်ကြီးတွေနဲ့အာလုံတော်ဓမ္မမိတ်ဆွေတရားနာပရိသတ်တွေအာလုံတို့အားနေ့စဉ်နေ့စဉ်တရားစကားလေးတွေပြောကြားလာခဲ့တာဒီကနေ့35ရက်မြောက်သို့ရောက်လာပြီဖြစ်ပါတယ်35ရက်မြောက်သောနေ့တွင်ဒီကနေ့ဆက်လက်ပြီးတော့ကျေးဇူးပြုပေးမယ့်တရားတော်မြတ်ကဝေးလီကောင်းလီတရားတော်လို့မှတ်သားထားလိုက်ပါဘာတရားလဲလေဝေးလီကောင်းလီဆိုတဲ့ဒီတရားကလေးနဲ့ကျေးဇူးပြုပေးမှာဖြစ်ပါတယ်ဝေလီကောင်းလေလို့ပြောရင်ဗုဒ္ဓဘာသာဝင်တော်စင်ဒီနားလည်ပြီးသားပြောနေကြအဲကြားနေကြစကားလေးဖြစ်ပါလေဝေလီကောင်းလေဆိုလို့ရှိရင်ဘုဇနုမြန်မာလူမျိုးတွေပြောလို့ရှိကြတယ်ဝေလီကောင်းလေဆိုတာကိုချစ်တဲ့လူကိုပြောတာလားကိုမုန်းရတဲ့လူကိုပြောတာလားကိုမုန်းရတဲ့လူနဲ့တွေ့တယ်ဆိုရင်အဲ့ဒီပုံကိုနဲ့ကတော့ဝေလီကောင်းလေပဲတို့ကတော့ဝေးလီကောင်းလေးပဲလို့ဒီလိုပြောကြတယ်။ဒါပေမဲ့လို့ဦးဇင်တို့ဘုရားဘာသာရှုထောင့်ကနေပြန်ကြည့်မယ်ဆိုရင်မုန်းတဲ့ပုဂ္ဂိုလ်နဲ့ချစ်တဲ့ပုဂ္ဂိုလ်တဲ့မိမိတို့ကိုဒုက္ခပေးတာဘသူကပိုများတယ်လေလို့ပြန်ပြီးတော့စဉ်းရင်ကြည့်မယ်ဆိုရင်တော့မုန်းတဲ့ပုဂ္ဂိုလ်ကဒုက္ခပေးရင်တော့တခါတရံပဲဒုက္ခပေးမှာချစ်တဲ့ပုဂ္ဂိုလ်ကတော့မကြာမကြာအမြဲတမ်းနေပါလို့ဒုက္ခပေးနေမှာဖြစ်တယ်။ချစ်တဲ့ပုဂ္ဂိုလ်ကကိုယ်ကကျင့်မှန်သိရင်ကိုယ်ကိုအခွင့်အရေးတောင်းဆိုတယ်။ကိုယ်ကိုမစော်ကားပေမဲ့စော်ကားတဲ့လူတွေဖြစ်တယ်။နှိပ်စက်တယ်။ချစ်တဲ့ပုဂ္ဂိုလ်ကနှိပ်စက်တာတွေကမများဘူးလား။များပါတယ်ဗျာ။ကိုယ်ကသားလေးချစ်တယ်ဆိုရင်အဲ့ဒီသားလေးကပူဇော်သမျှကိုယ်မှာတော့ဖြင့်အကုန်လုံးလုပ်ပေးရတယ်သူ့အတွက်ပင်မခံရတဲ့သူ့မျက်နှာမငယ်ရအောင်ကိုယ်ကနေပြီးတော့အဆဆအယားယားသူ့အတွက်လူတစ်လုံးသူတစ်လုံးဖြစ်အောင်ကိုယ်ကပဲပင်မခံတာဒါချစ်တဲ့ပုဂ္ဂိုလ်တွေအတွက်ပင်မခံတာကိုယ့်ရဲ့သမီးလေးကိုချစ်တယ်ဆိုရင်လည်းပဲကိုယ့်သမီးလေးအဲ့တော့သူများနဲ့ရင်မောင်တန်းပြီးတော့လူတန်းစီနေနိုင်အောင်လောကအလယ်မှာတင့်နေအောင်သူ့မျက်နှာမငယ်အောင်သူ့မျက်နှာမငယ်အောင်ဆိုပြီးတော့ကိုယ်ကပင်မတာပင်မခံတာအစင်းရခံတာအဲ့ဒါချစ်တဲ့သားတွေသမီးတွေအတွက်ပင်မခံတာအေးငါအတွက်ဆိုရင်မလိုပါဘူးတို့ကသားတွေသမီးတွေအတွက်ပဲသားတွေသမီးတွေအတွက်ပဲဆိုပြီးတော့တကယ်ကိုကြိုးစားပြီးတော့ရုန်းကန်ကြတာအခက်ခဲတွေကနေကြော်လွားကြတာဒုက္ခတွေလားဒုက္ခတွေလားဒုက္ခတွေပါဗျာအဲ့ဒါမုန်းတဲ့လူတွေအတွက်လားချစ်တဲ့လူတွေအတွက်လားချစ်တဲ့လူတွေအတွက်ပါဗျာအေးလောကလူသားတွေဟာအခုအများဆုံးဒုက္ခခံနေတာဒီမုန်းတဲ့လူတွေအတွက်လားချစ်တဲ့လူတွေအတွက်လားချစ်တဲ့လူတွေအတွက်ဒုက္ခခံရတာများတယ်မုန်းတဲ့လူတွေအတွက်ဒုက္ခခံရတယ်ဆိုတာအလွန်အင်မတန်မှနေပါတယ်အေးဒါကြောင့်ဦးဇင်တို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်လေးပဲကြာအဲ့တော့ဦးဇင်တို့ရှေးကဆရာတော်ဘုရားကြီးတွေကဆုံးမလာရှိတယ်အချစ်တစ်ခုဒုက္ခတစ်ခုပဲတဲ့အချစ်တစ်ခုရှိရင်ဗါတယ်လေဒုက္ခတစ်ခုရှိတယ်တဲ့အချစ်10ခုရှိရင်ဒုက္ခကလည်း10ခုရှိတယ်တဲ့အချစ်တွေများလေဒုက္ခတွေများလေပဲသားလေးလည်းချစ်လိုက်တာပဲသမီးလေးလည်းချစ်လိုက်တာပဲဟိုလူလည်းချစ်လိုက်တာပဲဒီလူလည်းချစ်လိုက်တာပဲဆိုတော့အဲ့ဒီချစ်တဲ့လူတွေအတွက်ကိုယ်ကဘာတွေခံနေရလဲ
ဒုက္ခတွေခံနေရတာတဲ့အေးတကယ်ကတော့လောကလူသားတွေဟာသမုဒ္ဒရာဝန္တထွာဆိုတာအချစ်ကြောင့်ပြဿနာတက်တာပဲအဲ့တော့မိမိတို့ရဲ့ဒါဝမ်းကိုကြည့်ရင်ဘာမှဒါမိမိတို့တဘဝအတွက်ပြန်ကြည့်မယ်ဆိုရင်ကိုတယောက်စားဖို့ရာအတွက်တော့ဘာမှအခက်အခဲမရှိဘူးဒါပေမဲ့လို့အပင်ပန်းခံအစင်ရခံပြီးတော့ဒုက္ခတွေခံပြီးကြိုးစားကြတာကိုချစ်တဲ့သားတွေသမီးတွေဇနီးတွေခံပေါ်နေမျက်နှာမငယ်ရအောင်ဆိုပြီးတော့ဒုက္ခတွေခံနေကြတာဖြစ်တယ်အဲ့တော့မျက်နှာမငယ်ကြရလေအောင်လောကအလဲမှာတင့်နေကြရလေအောင်ဆိုပြီးတော့ဒုက္ခခံနေရတာချစ်တဲ့ပုဂ္ဂိုလ်အတွက်ဒုက္ခခံနေကြရတာတွေကများတယ်။ဘုံနဲ့ပုဂ္ဂိုလ်အတွက်ဒုက္ခခံရတာအလုံးအင်မတန်မှနေပါပါလေ။အေးအဲ့ဒီတော့ဝေးလေကောင်းလေဆိုတာဦးဇင်းတို့မြန်မာလူမျိုးတွေရဲ့ဆိုရိုးစကားကြည့်ရင်ဝေးလေကောင်းလေဆိုတာချစ်တဲ့လူပြောတာလားဘုံနဲ့လူပြောတာ။ဘုံနဲ့လူကိုပြောတာတဲ့။ဟေးတကယ်ကတော့ဖြင့်ဘုံနဲ့လူကိုဝေးလေကောင်းလေလို့ပြောတာ။အဲ့တော့ဘုံနဲ့ဆိုတာဘုရားတို့တရားရှုတော်မှာကြည်လိုက်တဲ့ခါကျတော့မုန်းတယ်ဆိုတာကဒေါသချစ်တယ်ဆိုတာကတော့တဏှာလောဘပေါ့ချစ်တာကလောဘမုန်းတာကဒေါသအဲ့တော့မုန်းတဲ့ဒေါသကလည်းတခြားလားကိလေသာပဲလားကိလေသာပါဘုရားဟောချစ်တဲ့တဏှာလောဘကလည်းကိလေသာပဲကိလေသာမှန်ရင်တဲ့အေးချမ်းသလားပူလောင်သလားပူလောင်ပါဘုရားဟောချစ်တဲ့လောဘကလည်းပူလောင်တာပဲမုန်းတဲ့ဒေါသကလည်းပူလောင်တာပဲကိလေသာမှန်ရင်အေးချမ်းသလားပူလောင်သလားပူလောင်ပါတယ်ဗျာအဲ့ဒီလိုတဲ့ပူလောင်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကိလေသာအပူမီးတွေမှန်ရင်မရှောင်ရမှာလားရှောင်ရမှာရှောင်ရမှာပါဗျာကိလေသာအပူမီးတွေမှန်ရင်ရှောင်နိုင်အောင်ကြိုးစားရမယ်မရှောင်ရင်တော့အပူလောင်မှာပဲအဲ့တော့ချစ်တဲ့လောဘအပူမီးလောင်ရင်လည်းဒုက္ခရောက်မယ်မုန်းတဲ့ဒေါသအပူမီးလောင်ရင်လည်းဒုက္ခရောက်နိုင်တယ်လောဘမီးချောင်လည်းဒုက္ခရောက်နိုင်တယ်ဒေါသမီးချောင်လည်းဒုက္ခရောက်နိုင်တယ်လောဘမီးနဲ့ဒေါသမီးရဲ့တရားခံကမောဟမီးပဲအဲ့ဒီလိုလောဘမီးချောင်ဒုက္ခတွေရောက်နိုင်တယ်ဒေါသမီးချောင်ဒုက္ခတွေရောက်နိုင်တယ်လို့မသိတာကဘာမီးလဲမောဟမီးပဲတဲ့အေးဒါကြောင့်မိမိတို့ရဲ့ယဉ်တဲ့နှလုံးထဲမှာကိလေသာအပူမီးတွေရှိရင်တော့ဒုက္ခနဲ့နေရမှာလားဒုက္ခနဲ့နေရမှာလားဒုက္ခနဲ့နေရမှာလောကလူသားတွေအဲ့တော့နေဝင်မိုးချုပ်အလုရှုပ်ပြီးတော့ဒုက္ခတွေနဲ့နေနေရတာအခုဆိုရင်နိုင်ငံတော်ကနေပြီးတော့စီကံနေဥပဒေတွေချမှတ်ထားတဲ့ကချမှတ်ထားတဲ့အတွင်းမှာတောင်မှကိုကလောဘတကြီးနဲ့ကြိုးစားကြရတာရှာဖွေကြရတာလောက်ကင်ကြရတာအပင်ပန်းနေခံရတာကျမ်းမာရေးစည်းကမ်းလိုက်နာရတာကတစ်မျိုးဇီဝရေးကအခက်ခဲကတစ်မျိုးဆိုတော့လောကလူသားတွေဟာဒုက္ခရောက်နေသလားဒုက္ခရောက်နေလားဒုက္ခရောက်နေပါပဲအဲ့ဒီလိုဒုက္ခရောက်နေတာဒီတခြားကြောင့်လားကိလေသာကြောင့်လားကိလေသာကြောင့်ပါဗျာအဲ့ဒီကိလေသာကသူများကိလေသာလားကိုယ်ကိလေသာလားကိုယ်ကိလေသာပါအဲကိုယ့်ရဲ့ကိလေသာကကိုယ့်ကိုဒုက္ခပေးနေတာအဲ့တော့မိမိရဲ့ယဉ်တဲ့နှလုံးထဲမှာရှိနေတဲ့လောဘကိလေသာအပူမီးကြောင့်အခုဒုက္ခရောက်တာဒေါသကိလေသာအပူမီးကြောင့်ဒုက္ခရောက်နေတာမောဟကိလေသာအပူမီးကြောင့်ဒုက္ခရောက်နေတာလောဘအပူမီးဒေါသအပူမီးမောဟအပူမီးတွေငြိမ်းပြီးတော့နေရင်အေးချမ်းနေလောဘမီးမရှိရင်လည်းမငြိမ်းချမ်းလားငြိမ်းချမ်းလားငြိမ်းချမ်းပါဘူးဗျာဒေါသမီးတွေနေရင်လည်းမအေးချမ်းဘူးလားအေးချမ်းပါဘူးဗျာအေးမောဟမီးတွေနေရင်လည်းအေးချမ်းနေအေးချမ်းခြင်းနဲ့ဆိုရင်အတတ်နိုင်ဆုံးလောဘဒေါသမောဟမလျှော့ရမှာလားလျှော့ရမှာလားဒါကတော့တကယ်ငြိမ်းချမ်းခြင်းတဲ့ပုဂ္ဂိုလ်တွေအတွက်ပေါ့တကယ်ငြိမ်းချမ်းခြင်းတဲ့ပုဂ္ဂိုလ်တွေအတွက်တော့လောဘဒေါသမောဟဆိုတဲ့ကိလေသာအပူတွေကိုလျှော့ရမယ်ဓမ္မအေးမှာဒါကတော့ဖြင့်တကယ်ငြိမ်းချမ်းခြင်းတဲ့ပုဂ္ဂိုလ်ကြီးအတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားတဲ့တရားအဲ့ဒီတရားကိုဦးဇင်းမြားကနေပြီးတော့လက်ဆင့်ခံတာဒါပေမဲ့လို့လောကလူသားတွေအနေနဲ့ကြတော့သာယေသမီးစီးဝါရေးရဲ့လို့ရှိနေတဲ့အခါမှာလောဘတွေဒေါသတွေနဲ့မယုံကံရတာလားယုံကံရတာယုံကံရပါတယ်အဲ့ဒီလိုယုံကံတော့မပူလောင်တာလားပူလောင်တာလားပူလောင်နေတဲ့အဲ့ဒီလိုသာယေသမီးရေစီဝါရေးတွေနဲ့အလွန်အင်မတန်မှပူလောင်တဲ့အချိန်မှလည်းပဲဒါကတော့ပူလောင်မှာပဲအဲ့ဒီလိုအချိန်မဟုတ်တဲ့အချိန်မှခုဟာနဲ့ကိုတရားကလေးနဲ့ဆင်ញင်နိုင်တဲ့အချိန်မှလည်းပဲဆင်ញင်ပေးရမယ်အဲ့တော့လောကီစီဝါရှာရင်းနဲ့လောကုတ္တရာစီဝါရှာရမယ်
လောဘမကြည့်ရမှလားကြည့်ရမှလားကြည့်တော့ကြည့်ရမှကြည့်တင်တဲ့လောက်ကြည့်လောဘကြည့်တင်တဲ့လောက်ကြည့်ကြည့်တင်တာထက်ပိုပြီးတော့ကြည့်ရင်လောဘကယိုယိုလောဘကနေဝိတမလောဘအထိဖြစ်သွားတတ်တယ်နော်။ဘာလောဘလဲလေဝိတမလောဘဝိတမလောဘအထိရောက်သွားရင်တော့ပိုပြီးတော့မပူလောင်မှလားပူလောင်မှလားအေးဒါကြောင့်လောဘကြီးတာတဲ့ဟိုပြီးတော့ကြောက်เสียကောင်းတာကဝိတမလောဘအဲ့ဒီဝိတမလောဘအဆင့်အထိမရောက်ရင်တော့ဖြင့်ဒါလောဘကြီးုံတက်တက်ကတော့ပုထုဇဉ်မှန်ရင်ဒါလောဘမကြီးကြမှလားကြီးကြမှာကြီးကြမှာတကယ်မိမိတို့ကငြိမ်းချမ်းခြင်းနဲ့ကိလေသာအပူမီးတွေကနေပြီးတော့ကင်းဝေးပြီးတော့ဖြူစင်ခြင်းနဲ့တကယ်ဒုက္ခခတ်သိမ်းအကုန်ငြိမ်းချင်နေဆိုတော့အဲ့ဒီမီးတွေအားလုံးကနေပြီးတော့မရှောင်ရမှာလားရှောင်ရမှာရှောင်ရမှာပါဗျာလောကကြီးထဲမှာနေရင်တော့ဟောဒီကိလေသာအပူမီးတွေကတော့မလောင်အောင်မှာလားလောင်အောင်မှာလားလောင်အောင်မှာပါဗျာဟောဒီလောကကြီးကလွတ်မြောက်ပြီးတော့တကယ်ဒုက္ခခတ်သိမ်းအကုန်ငြိမ်းချင်နေဆိုရင်တော့အဲ့ဒီကိလေသာတွေနဲ့ဝေးအောင်နေရမှာကိလေသာတွေနဲ့ဝေးအောင်နေရမှာလောဘကိလေသာတွေနဲ့လေဝေးအောင်နေရမှာဒေါသမောဟကိလေသာတွေနဲ့ဝေးအောင်နေရမှာတဲ့ဝေးအောင်နေရမှာအဲ့ဒီကိလေသာတွေကြောင့်လောကလူသားတွေဟာပူလောင်နေကြတာဒုက္ခရောက်နေကြတာတကယ်ငြိမ်းချမ်းခြင်းနဲ့ဆိုရင်အဲ့ဒီကိလေသာတွေနဲ့ဝေးအောင်နေရမှာအဲ့ဒီလိုကိလေသာတွေနဲ့ဝေးအောင်မနေဘူးဆိုရင်ဥပမာတတုံကြီးတွေတဲလာတဲ့ကားရဲ့နောက်ဆိုလို့ရှိရင်ကျန်တဲ့ကားတွေကိုကတ်မလိုက်နဲ့ကတ်မလိုက်နဲ့တတုံပြီလို့ဒုက္ခရောက်သေးလိမ့်မယ်တတုံပြီပြီးတော့ဒုက္ခတွေရောက်ပြီးသေးလိမ့်မယ်တတုံကားကြီးတွေနောက်ကဆိုရင်ကတ်မလိုက်နဲ့အန္တရာယ်များတယ်အဲ့ဒီလိုကားကြီးတွေနဲ့ဆိုရင်တော့ဝေးလီကောင်းနေပဲအဲ့ဒီအတိုင်းပဲမိမိတို့ရဲ့ယင်တဲ့နှလုံးထဲမှာလည်းပဲကာမဂုဏ်နေအာယုငါးပါးကာမဂုဏ်တရားတွေလို့ခေါ်တယ်ကိလေသာတွေများနေတယ်ကိလေသာတွေနဲ့နေရတဲ့ပုံကိုယ်ကြီးအာယုံကံမကုံတော့လိုက်စားလွန်အာကြီးရင်လည်းပဲကိလေသာမိပြီးတော့ဒုက္ခတွေရောက်တတ်တယ်ကိလေသာတွေနှိပ်စက်ပြီးတော့ဒုက္ခတွေရောက်တတ်တယ်ဒါကြောင့်အဲ့ဒီကိလေသာအာယုံငါးပါးကံမကုံတရားတွေနောက်လိုက်စားလွန်အာကြီးရင်လည်းဒုက္ခရောက်တတ်တယ်အဲ့ဒီအာယုံကံမကုံတွေကလည်းဝေးလီကောင်းနေပဲအေးချမ်းခြင်းတွေဆိုရင်တော့အဲ့ဒါတွေကလျှော်နိုင်မှရမယ်။အေးအဲ့ဒီတော့မိမိတို့ပူလောင်နေတဲ့ဥပမာအဖြစ်ရင်ွေးရင်ွေးကက်ကလေးပူလောင်နေတဲ့ရင်ွေးခွက်ကလေးတစ်ခွက်ကိုကင်ထား။အဲ့ဒီရင်ွေးခွက်ကလေးကိုကင်ထားရင်မပူတာလားပူတာ။ပူပါရဲ့ဗျာ။မပူခြင်းဘာလို့ရမလဲ။လွတ်ချရမှာပဲ။လွတ်ချမှာပူတတ်တာမှာ။အဲ့ဒီတော့မိမိတို့ဒီအာယုံ၅ပါးကာမဂုဏ်တရားတွေနဲ့နေနေတဲ့ပုဂ္ဂိုလ်တွေဟာကိလေသာနဲ့နေနေရတဲ့အတွက်ကြောင့်မပူကြမှာလားပူကြမှာလား။အေးအဲ့ဒီလိုမပူခြင်းမို့ဆိုရင်တော့လွတ်ချနိုင်အောင်ကြိုးစားမှာ။အဲ့ဒီလိုမှလွတ်ချနိုင်အောင်မကြိုးစားဘူးဆိုရင်တော့ပူနေအောင်မှာပဲ။ပုထုဇဉ်မှန်ရင်အပူတော့မရှိမှာလားရှိမှာလား။အေးသာယသမီးစီဝါရီတွေနဲ့ဆိုတော့မပူခြင်းမို့ဆိုလို့ရပါမလား။မရဘူးတဲ့ဒါကတော့တော်ကောင်းများကြီးလောကီအနေနဲ့ဥဒ္ဒဇင်ပုဂ္ဂိုလ်တွေကတော့ဒီပူတွေရှိနေဦးမှာပဲဒါပေမဲ့လို့ကိုကတကယ်ငြိမ်းချမ်းခြင်းတဲ့ကိလေသာအပူမီးတွေကငြိမ်းချမ်းခြင်းတဲ့ဒုက္ခခတ်သိမ်းအကုန်ငြိမ်းချမ်းနေဆိုရင်တော့အဲ့ဒီကိလေသာတွေဟာဝေးလီကောင်းနေပဲအတတ်နိုင်ဆုံးကိလေသာမဖြစ်အောင်နေရမှာနော်ကိလေသာမဖြစ်အောင်ကြိုးစားကြရမယ်အာဖြစ်လို့ကြိုးစားရမှလဲဆိုရင်လောဘကိလေသာနဲ့နေပြီးတော့လောဘကိလေသာနဲ့တည်ရင်လောဘနဲ့တည်တော့ပဲပြီးရိတ်တာပြီးဒေါသနဲ့နေရင်ငရဲပြီးမောဟနဲ့နေရင်တိရိစ္ဆာန်ပြီးဆိုတော့တခြားသွားရမှလားအပေသွားရမှာအေးဒါကြောင့်ကိလေသာတွေနဲ့ကတော့ဝေးလီကောင်းတယ်အတတ်နိုင်ဆုံးကိလေသာမဖြစ်အောင်မကြိုးစားရမှလားကြိုးစားမှလားအာယတမီစီဝါယီရီနဲ့ကြိုးစားတဲ့အချိန်မှာကြိုးစားရမယ်။ကြံတဲ့အချိန်မှာတော့ဖြင့်တဏ္ဍာန်ဆုံးကိလေသာတွေခွာနိုင်သမျှခွာပြီးတဲ့ကိုယ်ရင်ထဲမှာလောဘကိလေသာဖြစ်ရင်လည်းပူလောင်မှာပဲ။ဒေါသကိလေသာဖြစ်ရင်လည်းပူလောင်မယ်။မောဟကိလေသာဖြစ်ရင်လည်းပဲပူလောင်မယ်။အဲ့ဒီလိုမပူလောင်ခြင်းမို့ဆိုရင်တော့ဖြင့်ကိလေသာတွေနဲ့ဝေးအောင်ကြိုးစား။အတဏ္ဍာန်ဆုံးကိုယ်နဲ့ကိုယ်ရတဲ့အချိန်ကလေးကိလေသာတွေနဲ့ဝေးနိုင်သမျှဝေးအောင်ကိုဘုရားကံလေးတွေဝင်ပြီးတော့ပြည့်ဖြစ်စီကိုတရားလေးနဲ့ကိုနေရင်တော့ဖြင့်ကိလေသာလေးနဲ့မဝေးတာလားဝေးတာလားဝေးပါပါဘုရား
အဲအတဏ္ဏဆုံးကိလေသာတွေနဲ့ဝေအောင်နေရင်တော့ကိလေသာနဲ့ဝေလီလီအေးချမ်းလီလီဒါကြောင့်ဝေလီကောင်းလီလို့ဒီလိုပြောတာနော်ဝေလီကောင်းလီဆိုတာဘာတူကိုပြောတာကိလေသာကိုပြောတာချစ်တဲ့လူကိုပြောတာလားမုန်းတဲ့လူကိုပြောတာလားကိလေသာကိုပြောတာကိလေသာကိုပြောတာအဲဝေလီကောင်းလီဆိုတာကိလေသာနဲ့ဝေလီကောင်းလီပဲဒါကြောင့်အတ္တနိုင်ဆုံးကိုယ်ရင်ထဲမှာကိလေသာမဖြစ်အောင်မကြိုးစားရမှာလားကြိုးစားမှာလားကြိုးစားရမှာပါဗျာ။အေးပုရုဇဉ်မှန်ရင်ကိလေသာကတော့အနည်းနဲ့များမရှိဘူးလား ရှိပါတယ်။အတ္တနိုင်ဆုံးနေနိုင်တဲ့များနေအောင်ကြိုးစားသွားမယ်ဆိုရင်တဖြည်းဖြည်းတဖြည်းဖြည်းနဲ့မအေးချမ်းမှာလားအေးချမ်းမှာလားအေးချမ်းမှာပါဗျာ။အခုယန္တာယီခမ္မာယီတော်တင်တင်တို့မိသားစုကြီးကရှောဝင်းကျောင်းတိုက်ကြီးမှာအယုံဇွန်နီလာကနေဇွန်နီလာကလိုအပ်တဲ့ရည်လေးတွေမှာအလတ်တဲ့ချိန်ကလေးလာလာပြီးတော့တခါတည်းမနေ့ကင်းစောစောစီစီဆိုရင်စွန်လီလာကရတဲ့ရည်ကလေးအဲ့တော့လာလာပြီးတော့စွန်နေကတ်နေတာဟာတည်တဲ့စွန်ကတ်နေတယ်ဆိုကြတဲ့ကမိမိတို့ဌာနကုသိုလ်ပြုနေတာဒီကနေ့ငါစွန်တောင်းဝန်ယူထားတဲ့ဟိဒီနေ့ငါစွန်ကတ်မယ်လို့ပြောထားတဲ့ဟိဘုံဘုံเจ้าမှာလျှောက်ထားတဲ့ဟိဆိုပြီးတော့စွန်ကတ်ရအောင်မယ်လို့အာယုံပြုလိုက်တာနဲ့လောဘကိလေသာမလျော့တာလားလျော့တာရော်တယ်ဗျအဲ့ဒီချိန်ခါမှာမအေးချမ်းတာလားအေးချမ်းတာလားဟောလောဘကိလေသာအခုရော့သွားတော့အေးချမ်းနေငါဆွန့်ကရအောင်မှာဟိဒီကနေ့ငါကုသိုလ်ပြုအောင်မှာဟိဆိုရင်ဒါမိမိရဲ့အရင်နဲ့နှလုံးထဲမှာကုသိုလ်စိတ်ဖြစ်တော့အေးချမ်းသွားတာအဲ့ဒီလိုမှမဟုတ်ဘဲနဲ့ကုသိုလ်စိတ်မဖြစ်ဘူးဆိုရင်တော့မပူလောင်နိုင်တာလားပူလောင်နိုင်တာလားအေးအဲ့ဒီတော့ဒါနပြုတယ်ဆိုတာကလောဘကိလေသာကိုတရင်ကတခဏပယ်တတ်နိုင်လို့လောဘအပူမီးကိုညှိနိုင်လို့ဒါနကုသိုလ်လုပ်လို့ရတာနော်ကိုလောဘကိုမလွှမ်းမိုးနိုင်ရင်ဒါနလုပ်လို့ရပါမလားမရပါဘူးအေးမရဘူးတဲ့အကုန်လုံးအဘယ်ပြောပြောရှူဝင်းချောင်းတိုက်ကြီးမှာအခုယန္တကယန္မာတွေစွန်တကစွန်မာတွေကကိုတက်နိုင်တယ်လို့စွန်ညာင်ကလေးဆွဲဆွဲပြီးတော့ပြပြပြီးတော့လာပြီးတော့လှူဒန်းကြတယ်ကုသိုလ်ရေးလေးဆိုတော့ပီတိတွေဖြစ်ပြီးတော့ဟာဒီကနေ့စွန့်ညိုင်ပို့ခဲ့တာဟာခုစွန့်ညိုင်သွားပို့မလို့ဟိစွန့်သွားလှူမလို့ဟေ့ဆိုကြတဲ့ကပြောလိုက်ရတာကအရသာမရှိဘူးလားမအေးချမ်းတာလားအေးချမ်းတာလားအေးချမ်းပါပဲဩအေးချမ်းတာတဲ့ကိလေသာတွေကိုကိုကအနံ့ရထားလို့ကိလေသာတွေကိုကိုရဲ့ဒါနစေတနာကနေပြီးတော့အနံ့ရထားတော့အေးချမ်းနေတာအဲ့ဒီတော့အတတ်နိုင်ဆုံးသာကိလေသာတွေရှိရင်တော့မပူလောင်မှလားပူလောင်မှလားအေးအဲ့ဒီလိုမပူခြင်းဘူးဆိုရင်တော့ဝေးလီကောင်းလီကိလေသာတွေနဲ့ဝေးအောင်မကြိုးစားရမှလားကြိုးစားမှလားအဲဒါနပြုလုပ်နေတာဒီကိလေသာနဲ့တရင်ကတခဏမဝေးဘူးလားဝေးပါတယ်ဟောကလဆောင်ထင်းရင်လည်းကိလေသာတွေနဲ့မဝေးဘူးလားဝေးပါတယ်ဘာဝနာတွေပွားရင်လည်းကိလေသာတွေနဲ့မဝေးဘူးလားဝေးပါတယ်အေးအဲ့ဒီကိလေသာတွေနဲ့ဝေးกว่าနိုင်ဖို့ရအတွက်မိမိတို့တတ်ဆွမ်းသမျှဌာနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကြိုးစားအားထုတ်ကြ၍မိမိတို့အလိုရှိတောင်းတနေတဲ့မချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာကိုလင်းလင်းမြန်းမြန်းမျက်မှောက်ပြုနိုင်ကြသည့်ကိလေသာမှဝေးกว่าနိုင်ကြသည့်ပုဂ္ဂိုလ်တူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်အပ္ပမဒေနမမိမလျောမဘောမတန်ထက်တန်သောအပ္ပမရာတတိတရားဖြင့်တံပါတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း